ကချင်းပြည်နယ်ဝိုင်းမော်မြို့နယ်ကစစ်ဘေးတန်းဆောင်ပြည်သူတယောက်ပါကျွန်တော်တို့အခုလက်ရှိစိုးရိမ်ရတာကကျွန်တော်တို့2021 6လပိုင်း13ရက်ကနေတန်းဆောင်ဖြစ်လာပါတယ်အဲ့မှာကျွန်တော်တို့ရဲ့တောင်တူခွင်နဲ့အားလုံးကိုကျွန်တော်တို့စွန့်ခဲ့ရပါတယ်ဒါပေမဲ့အခုပို့ပြီးတော့မှအခြေအနေအရစိုးရိမ်လာတာကအဲ့လိုစွန့်ပြီးကျွန်တော်တို့တွေနေရက်ဒေတာကိုပြန်ပြီးအခြေမချနိုင်ပါဘူးဒီနေ့အထိအဲ့လိုအချိန်မှာလုပ်ငန်းရှင်တွေကလည်းအဖက်ဖက်ကနေကျွန်တော်တို့စီကိုနှီးမျိုးစုံနဲ့ဝင်ရောက်လာပါတယ်အဲ့တော့ကျွန်တော်တို့ကိုပြေစာမပြနိုင်တိမ့်မယ်စတရားဖြစ်ကျွန်တော်တို့ရဲ့ဒီမီယိုဖလာပိုင်ဆိုင်မှုတွေနဲ့ထိခိုက်တာတွေရှိလာပါတယ်အဲ့မှာမှအခုကစာတွေပြန်ထွက်လာတာအဲ့ပုံစံခွင်လျှောက်ထားဖို့တွေညွှန်ကြားချက်တွေကျွန်တော်တို့တွေ့ရတဲ့အခါမှာကျွန်တော်တို့ဒေတာမှာကပြေစာရှိတဲ့လူရှိပါတယ်ခုနမီယိုဖလာအဲ့ပိုင်ဆိုင်တဲ့လူတွေရှိပါတယ်ဒါပေမဲ့ဌာနကလည်းမြေစင်းကလည်းပြေစာကိုကျွန်တော်တို့ဒေတာမှာလုံခြုံရေးအဲ့ဌာနလည်းပတ်မှုမရှိတဲ့အတွက်မြေစင်းတွေကနေပြေစာထုတ်မပေးတော့ပါဘူးခင်ဗျအခုအဲ့လိုအနေထားမှာကျွန်တော်တို့ကဘယ်လိုဆက်လက်လုပ်ကံရမှာလဲကျွန်တော်တို့မြည်ရအတွက်ငကိုရဲရလဲစိုးရင်ရတဲ့အချိန်မှာအခုကထပ်ပြီးအဲ့လိုအခြေအနေတွေဖြစ်လာတော့ကျွန်တော်တို့နူရဝဲဆွဲလဲရတခိုးထောင်းဆိုသူဖြစ်နေရပါတယ်အဲ့ဒါကျွန်တော်တို့ဘယ်လိုများရှေ့ဆက်ပြီးတော့မှနီလန်လေးတွေရှိမလဲဆိုတာကိုဒီမှာတက်ရောက်တဲ့တာဝန်ရှိတဲ့လူကြီးမင်းအားလုံးဝိုင်းပြီးမှစဉ်းစားပြီးကျွန်တော်တို့ကိုလမ်းညွှန်စေလိုပါတယ်ခင်ဗျကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်ရဲ့အမြင်အရဆိုလို့ရှိရင်ဒီလူမျိုးဖြစ်တဲ့ဟိုကိစ္စကိုတော့အထူးစဉ်းစားပြီးတော့အစိုးရအနေနဲ့ဒီအခုနကျွန်တော်ပြောသလိုပဲဥပဒေတစ်ခုထဲနဲ့မေယာတစ်ခုကိုတော့ကျွန်တော်တို့လုံးလုံးမရဘူးဒီသက်ဆိုင်ရာဒလိထုံထားဥပဒေကိုလည်းအတိုင်းအတာတစ်ခုထိတော့ကျွန်တော်တို့အတိမပြုတ်မှရမယ်အဲ့ဒါမှပဲဒီတရားတဲ့မေယာရှိမှခန့်ခွဲမှုဆိုတာဖြစ်လာနိုင်မယ်လို့အဲ့လိုပဲကျွန်တော်တို့ယုံကြည်ပါတယ်အလုံးကျွတ်တင်ပါတယ်